ဒီနေ့ကို skill တွေထဲမှာ major skill minor skill မှာဘယ်နှခုဆက်ခွဲလဲဆိုတဲ့အကြောင်းကိုပြောမယ်ပြီးတော့ major skill formula နဲ့ major skill ဘယ်နှခုရှိလဲဆိုတာကိုတက်ကြည့်မယ်ပေါ့နော်အရင်ဆုံး major skill ကအခုဒီနိုင်ငံမှာလည်းအတုံးများတယ်ဒီတစ်ချက်အများစုမှာလည်းအတုံးများတယ် E key D key ဒါတီးရဲ့လူတွေတူရက်တီးရဲ့လူတွေဆိုပြီးမယ် E key D key တစ်ချင်းတစ်ပုတ်ချင်းစီဆိုတော့သူတို့ဒီပုံမူတည်ပြီးတော့တစ်စနေဆိုကြတယ် E key D key C key F key အဲ့လိုမျိုးဆိုကြတယ်အဲ့မှာ major scale ဘာ key အဲ့ scale တွေက major scale ပေါ်မှာကြီးရတာလား minor scale ပေါ်မှာကြီးရတာလားဆိုတာကို꿰တယ်ပေါ့နော်꿰တယ်ဒါပေမဲ့ဒီနိုင်ငံတစ်ချက်အများစုကတော့ major scale တစ်ချင်းလေးဖြစ်တယ် major scale တစ်ချင်းလေးဖြစ်ကြတယ်ပေါ့နော် major scale ကကြတော့အတန်းရှိတယ်ပျော်ရွှင်မှုကိုပြီးရပေါ့နော် minor scale sound တွေကကြတော့အတန်ကိုအေးလေးပေါ့နော်ဒီမြန်မာနိုင်ငံမှာဆိုရင်မြင်အောင်ဆိုရင် Mary ရဲ့ sound တွေပေါ့နော် Mary ရဲ့ sound တွေဆိုရင် minor scale sound တွေများတယ်အနာမှုကိုပြီးရပေါ့နော်ဟိုပြင်းပေါ့နော်ပြင်းပုံစံမျိုးရှိတယ်သူက set 1ရဲ့ feeling ကိုပြီးရ minor scale မှာသူက major scale လို့တစ်ခုတည်းမဟုတ်ဘူး natural minor scale melodic minor scale harmonic minor scale ဆိုပြီးတော့အမျိုး꿰သွားတယ်ပေါ့နော် major scale ကအခုနကပြောခဲ့သလိုပဲသူက jazz and happy ပေါ့နော် happy ပျော်ရွှင်တဲ့မှုကိုပေးတယ် major scale မှာ major sharp key ခုနှစ်ခုရယ် minor flat key major flat key ခုနှစ်ခုရယ်ဆိုပြီး꿰ပါတယ်စုစုပေါင်း14 key natural key ဖြစ်တဲ့ C key ကိုပါထည့်မယ်ဆိုရင် C key ဖြစ်တဲ့1ပေါ့နော်အဲ့တ key ကိုပါထည့်မယ်ဆိုရင်15 key ရှိပါတယ် key တွေက15 key ရှိတယ်ကိုကတစ်ချင်းဆိုမယ်တစ်ချင်းဘက်ကိုတွားဖို့လေ့လာထားရလို့ဆိုရင်လည်းကိုကဘယ် key နဲ့တစ်ချင်းဆိုဖို့အဆင်ပြေဆုံးလဲဆိုတာကိုကိုကဒါကိုရှာလို့ရတယ်ပေါ့နော် G key နဲ့အဆင်ပြေလား E key နဲ့အဆင်ပြေလားဆိုတာကိုပေါ့ကိုရှာလို့ရတယ် major scale မှာလည်းသူ့ရဲ့ formula တွေရှိတယ်ဒီ theory ရဲ့အဓိပ္ပာယ်က H scale တွေကဘာလို့ဖြစ်လာတယ်ဘယ်ကနေ H scale မှာဘာတွေပါဝင်လဲဆိုတာကိုအသေးစိတ်တင်တဲ့သင်ခန်းစာတစ်ခုဖြစ်တယ်ပေါ့နော်အသေးစိတ်သင်ခန်းစာတစ်ခုဖြစ်တဲ့အတွက် major scale မှာလည်း major scale တွေကဘယ်လိုဖြစ်လာလဲသူ့ရဲ့ formula တွေရှိတယ် formula မှာလည်း UK နဲ့ US ကွာတယ် UK က3 semi tone US က4နဲ့ S နဲ့ဆိုပြီးတော့ကွာတယ်ပေါ့နော် UK equal ပေါ်ရ formula က3 semi tone 3 semi tone ဆိုပြီးတော့ဖြစ်တယ် US equal ပေါ်ရဆိုရင်4 hertz ဆိုပြီးတော့ဖြစ်တယ်ပေါ့နော် whole step or 3ကအတန်တန်ကြားမှာအတန်တန်တစ်ခုရှိတယ်ပေါ့နော် semi tone or hertz step ကအတန်တန်မရှိဘူးအရှိက key လေးကိုပဲရောက်သွားတာကိုခေါ်တယ်ဒီ formula ကမှတ်ထားမှာပေါ့နော် whole hertz ဖြစ်တယ် UK equal ပေါ်ရ3 semi tone 3 semi tone ဆိုပြီးတော့ဖြစ်ပါတယ်အဲ့တော့ C key ဖြစ်တဲ့ natural key ကိုအရင်တွက်ကြည့်အောင် natural key ကိုအရင်တွက်ကြည့်မယ်ဆိုရင်အရင်ဆုံး whole step ပေါ့နော် US နဲ့ပဲသုံးလိုက်မယ် whole step ဖြစ်တဲ့အတွက် C key တွက်မှာဖြစ်တဲ့အတွက် C ကနေပဲစရေးမယ်ပေါ့နော် C ကနေပြီးတော့အရှိမရှိတယ် C sharp or D flat ကိုကြော်လိုက်တယ်ကြော်ပြီးတော့ D စီရောက်သွားတာကို whole step တက်တယ်လို့ခေါ်တယ် C ကနေ D စီရောက်သွားတာကို D whole အတွက်တက်တယ်ပေါ့နော် D whole အတွက်ဆိုရင် D နောက်ထပ်တစ် whole အတွက်ဆိုရင် D ကနေပြီးတော့အရှိမရှိ D sharp or E flat ကိုကြော်ပြီးတော့ E စီရောက်သွားတယ်အဲ့ဒါကို D whole အတွက်တက်တယ်လို့ခေါ်တယ် E ပြီးရင် half step ဆိုရင် F E ကနေအရှိမရှိတဲ့လုပ်လေးကိုပဲတက်လိုက်တာကို Fပြီးရင်နောက်ထပ်တစ် whole အတွက်တက်မယ်ဆိုရင် F ရဲ့အရှိမ F ရဲ့ or G plus ဆိုရင် key လေးရှိတယ်အဲ့ key လေးကိုကြော်ပေးလိုက်ရမယ် G စီရောက်သွားတာကို D whole အတွက်တက်တယ်လို့ခေါ်တယ် whole step ဆိုရင် G sharp or A flat ဆိုရင် key လေးကိုကြော်ပေးပြီးတော့ A စီရောက်သွားတာကို whole step တက်တယ်လို့ခေါ်ပါတယ်နောက်ထပ်တစ် D whole အတွက်တက်မယ် A ကနေပြီးတော့ D whole အတွက်တက်မယ်ပေါ့နော်တက်မယ်ဆိုရင် A ကနေ D whole အတွက်တက်မယ်ဆိုရင် A sharp or B flat ကိုကြော်ပေးပြီး B စီရောက်သွားတာကို whole step တက်တယ်လို့ခေါ်ပါတယ် whole step ကနေပြီးတော့ half step တက်မယ် half step တက်ရင် B ကနေ C ပေါ့နော်အရှိမဘာ half step ဖြစ်တဲ့အတွက်ဘာခလုံးမှမကြော်ပေးလိုက်ရဖြစ်တဲ့အတွက် B စီရောက်သွားအဲ့တော့ကိုကဒုတိယတီးမှာပဲဖြစ်ဖြစ်ပေါ့နော် side singing တွေပါဆိုတာပဲဖြစ်ဖြစ် C key မှာ C sharp or
no share no flex key ပါ natural key လို့လည်းခေါ်ပါတယ် C key မှာ C key မှာဘာနှုတ်တွေပါဝင်လဲဆိုရင် C D E F G A B C ပြီးရတဲ့ဘက်မှာဆိုရင်လည်း C key ဆိုရင်ဒီခလုတ်တွေကိုနှိပ်ပြီးတော့တီးပေးရမှာဖြစ်ပါတယ်ဒါနဲ့ F share C share ဒီပေါက်တီးစရာမလိုဘူးဒီခလုတ်တွေကိုပဲတွားနှိပ်ပြီးတော့တီးပေးရမှာဖြစ်ပါတယ်တခုဖြစ်တဲ့ G major scale ကိုတွက်ကြည့်မယ် G major scale မှာကျတော့ sharp flat တွေပါလာပြီ natural key ကိုတော့တဲ့အတွက် sharp flat တွေပါလာပြီ G key ကဆက်တွက်မှာဖြစ်တဲ့အတွက် G major scale ကိုတွက်တာဖြစ်တဲ့အတွက် G ကနေပဲစရည်မယ် G ကနေပြီးတော့ whole start တက်မှာ G ကနေပြီးတော့ whole start ဖြစ်တဲ့အတွက် G ရဲ့ရှေ့မှာ G sharp or A flat ဆိုတဲ့ဒီခလုတ်လေးကို skip ပေးလိုက်မယ်ပြီးတော့ A စီရောက်သွားမယ် A စီရောက်သွားရင်ဒီမှာ G A ကနေပြီးတော့နောက်တစ် whole start ဆက်တက်မယ် A ကနေပြီးတော့နောက်တစ် whole start ဆက်တက်မှာဖြစ်တဲ့အတွက် E sharp or B flat ဆိုတဲ့ဟာလေးကို skip ပေးလိုက်မယ်ပြီးရင် B စီရောက်သွားမယ်အဲ့တော့ဒီ whole တက်တာဖြစ်သွားပြီပြီးရင် hashtag B ကနေပြီးတော့ hashtag ဖြစ်တဲ့အတွက်အရှိမရှိတဲ့ခလုတ်လေးကိုပဲယူပေးရမှာဖြစ်တဲ့အတွက်ခလုတ်ရဲ့နာမည်လေးကိုပဲယူပေးရမှာဖြစ်တဲ့အတွက် B C C ကနေပြီးတော့ whole start ဆက်တက်မှာဖြစ်တဲ့အတွက် C က C ရဲ့ရှိမှာ C sharp or D flat ဆိုတဲ့ခလုတ်လေးကို skip ပေးလိုက်မယ် skip ပေးလိုက်ပြီးတော့ D C ရောက်သွားမယ်အဲ့တော့ C ပြီးရင် D လာမယ် D ကနေပြီးတော့ whole start ဆက်တက်မယ် D ကနေပြီးတော့ whole start ဆက်တက်မှာဖြစ်တဲ့အတွက် D sharp or E flat ကို skip ပေးလိုက်မယ် E စီရောက်သွားမယ် easy ရောက်သွားမယ်အဲ့ဒါဆိုရင်ဒီ hoster တော့တက်တာဖြစ်သွားပြီပြီးရင်နောက်တော့ hoster E ကနေပြီးတော့ hoster ဆက်တက်မယ် hoster ဆက်တက်မယ်ဆိုတော့ F ကနေ F ကိုရှေ့မှာရှိ F ကိုကြောက်ပြီးတော့ F sharp or G flat F sharp or G flat ကိုက F sharp ပဲယူမယ်ဘာဖြစ်လို့လဲဆိုရင် G key က sharp key ထဲမှာပါလို့ပါ major sharp key 9 key ထဲမှာပါလို့ဖြစ်ပါတယ် F sharp ကိုပဲယူမယ် G flat ကိုမယူပါဘူးဒီ F sharp ကနေပြီးတော့ hashtag တက်မှာဖြစ်တဲ့အတွက်အရှိမရှိတဲ့ခလုံးလေးကိုပဲယူမယ်ဆိုတာ G ကိုယူပါမယ်အဲ့တော့ G sharp G key မှာဆိုရင် F sharp key တစ်ခုပါဝင်ပါတယ် G key မှာဆိုရင် G A B C D E F sharp G ဆိုတဲ့ key တွေပါဝင်ပါတယ်ပြီးရင်တော့တာသိမယ်ဆိုရင်လည်းဒီခလုတ်တွေကိုကြည့်ရမယ် C key လို့ခုနကအဖြူခလုတ်တွေပဲလိုက်ကြည့်လို့မရတော့ဘူးဒီ F နေရာမှာ F sharp ကိုတာသိပေးရမှာဖြစ်တယ်ပေါ့နော်တွေ့ပြီးရကိုသိနေတွေ့ပြီးရပုံမှာဆိုရင်လည်းအဲ့လိုပဲပေါ့နော်ကိုက G key သိနေရဆိုရတဲ့အတွက် GF ကို natural F သိလို့မရတော့ဘူး F sharp ကိုတာသိရမှာဖြစ်တယ်ပုံလေးအောင်နေဝါနေတယ်အမေတက်ကြမယ်ပေါ့နော် A major scale ဖြစ်တဲ့အတွက် A ကနေပဲစာရေးမယ် A ကနေပြီးတော့ whole start ထပ်မှာဖြစ်တဲ့အတွက် A ရဲ့အရှိမ E sharp or B flat ဆိုတဲ့ခလုတ်လေးကိုကြော်ပေးလိုက်မယ် BC ရောက်သွားမယ် B ရဲ့အရှိမ B ပြီးတော့ host B ကနေပြီးတော့ host ဆက်တာမှာဖြစ်တဲ့အတွက် B ရဲ့အရှိမ C ရှိတယ် C ကိုကြော်ပေးပြီးတော့ C sharp or D flat ဆိုတဲ့ခလုတ်လေးစီရောက်သွားမယ်အဲ့တော့ A key ကြတော့လေ sharp key ထဲမှာပါဝင်တာဖြစ်တဲ့အတွက် C sharp ဆိုတာပဲယူမယ်ပြီးရင် hashtag C sharp ကနေပြီးတော့ hashtag တက်ရင် DC ရောက်သွားမယ်ပြီးရင်ဒီကနေပြီးတော့ host တက်ရင် D sharp or E flat ဆိုတဲ့ခလုတ်လေးကိုကြော်ပေးလိုက်ရမယ် EC ရောက်သွားမယ်ဒီကနေပြီးတော့ host ဆက်တက်တဲ့အခါကျရင် E ရဲ့အချိန်မှာ F ရှိတယ် F ကိုကြော်ပေးပြီး F သူက sharp key ထဲမှာပဲပါဝင်တာဖြစ်တဲ့အတွက် sharp ကိုပဲယူ F sharp ကနေပြီးတော့ host ဆက်တက်မှာဖြစ်တဲ့အတွက် G ဆွဲခလုတ်လေးကိုကြော်ပေးပြီးတော့ G sharp ဆိုတာလေးကိုယူမယ်ပြင် G sharp ကနေပြီးတော့ hashtag ဆက်တက်မှာဖြစ်တဲ့အတွက် E ဆိုတာလေးကိုယူမယ်အဲ့တော့ E key မှာဆိုရင် A B C sharp D E F sharp G A ဆိုတဲ့ခလုတ်လေးတွေပါဝင်နေပါတော့အဲ့တော့ပြင်လို့တတ်သိမယ်ဆိုရင်လည်းခုနလို G F sharp တက်လောက်တော့တတ်သိလို့မရတော့ဘူး C မှာလည်း sharp ပေးရမယ် F မှာလည်း sharp ပေးရမယ် G မှာလည်း sharp ပေးရမှာဖြစ်ပါတယ်တော့ flat key တွေတစ်ခုဖြစ်တဲ့ B flat major scale ကိုတက်ကြည့်အောင် B flat major scale ဖြစ်တဲ့အတွက် B flat major scale ကဒီတွဲတုံးထဲမှာဆိုရင်အမေခလုတ်ပေါ်မှာရှိမယ်ပေါ့နော်အမေခလုတ်က flat တွေ set တွေပါဝင်တာဖြစ်တဲ့အတွက် A ပြီးရင် A နဲ့ B ကြားမှာရှိတဲ့ခလုတ်လေးက B flat major scale သူက flat key ထဲမှာပါဝင်တာဖြစ်တဲ့အတွက် flat sign တွေကိုပဲယူမယ်ပေါ့နော် flat sign ယူရင်လည်းမှန်တယ်ဒါပေမဲ့ flat key ထဲမှာပါဝင်တာဖြစ်တဲ့အတွက် flat sign ယူတာပိုကောင်းတယ်ပေါ့နော်B flat ကနေပြီးတော့ poster ဆက်တာမှာဖြစ်တဲ့အတွက်အရှိမရှိတဲ့ B လေးကိုကြော်ပြီးတော့ CC ရောက်သွားမယ်
အဲ့တော့ C ကနေပြီးတော့ hostess ဆက်တာမှာဖြစ်တဲ့ C share or D flag ကိုကြော်ပေးပြီးတော့ DC ရောက်သွားမယ်ဒီကနေပြီးတော့ hashtag ဆိုတော့ဘာခလုံးမှမကြော်ပေးရဘူးရှေ့မှာရှိတဲ့ E flag ဆိုတဲ့ခလုံးလေးကိုပဲတက်ပေးမယ် E flag ကနေပြီးတော့ hostess ဆက်တာမှာဖြစ်တဲ့အတွက် E ဆိုတာလေးကိုကြော်ပြီးတော့ FC ရောက်သွားမယ်F ကနေပြီးတော့ hostess ဆက်တာမှာဖြစ်တဲ့အတွက် F share or G flag လေးကို skip ပေးပြီးတော့ GC ရောက်သွားမယ်G ကနေပြီးတော့ hostess ဆက်တာမှာဖြစ်တဲ့အတွက် G share or E flag ဆိုတာလေးကိုကြော်ပြီး AC ရောက်သွားမယ် A ကနေပြီးတော့ Sဆက်တာမှာဖြစ်တဲ့အတွက် B flag ဆိုတဲ့ sign လေးကိုရမယ်ဖြစ်ပါတယ်အဲ့တော့ B flag key မှာဆိုရင် B flag E flag ဆိုတဲ့ key လေးကိုတော့တီးပြရတယ်ကိုက B flag key တီးရမယ်ဆိုရင်အဲ့ဒီ B နဲ့ E နဲ့ကို flag သွားတီးပြရမယ် B နဲ့ E ကို UT အဖြူတိုင်းသွားတီးလို့မရဘူးပေါ့နော်သွားတီးရင်ကိုက key မှနေပြီဆိုတာကိုသိရမယ်ပေါ့နော်အဲ့တော့ခုနကဆိုရင် C major G major A major B flag major ပြီးသွားပြီဒီမှာ sharp flag တွေပေါ့နော်ခုနကဒီကိန်းဘယ်ဟာရ set key ထဲမှာပါတာလဲဘယ်ဟာရ flag key ထဲမှာပါတာလဲဆိုရင်ဒီမှာခွဲထားပေးရပေါ့နော်ဒီမှာဒီဘက်ကအုပ်စုတွေအကုန်လုံးက set key ထဲမှာပါဝင်တဲ့အုပ်စုတွေဖြစ်တဲ့ဒီ key တွေကိုတွက်တဲ့အခါကျရင်ဒီ major key ကိုလည်းတွက်ရင် set တွေကိုပဲယူမယ်တွက်တဲ့ set ပေါ်ရောက်သွားရင် set တွေကိုပဲယူမယ် E major ကို key တွက်တဲ့အခါကျရင်လည်း set တွေကိုပဲယူမယ်ဒီ major key တွက်တဲ့အခါကျရင်လည်း set တွေကိုပဲယူမယ်ပေါ့နော်ဒီဘက်က key တွေအကုန်လုံးကိုတွက်တဲ့အခါကျရင် plus sign နဲ့နှုတ်တွေကိုပဲယူမယ်ပေါ့နော်ဥပမာပြောရမယ်ဆိုရင် B flag or E sharp ပေါ့နော် B flag or E sharp ကိုတွေ့လာရင်ကိုကဒီ B flag major key တွက်နေရဆိုရင် flag key ပေါ့နော် B flag ကိုပဲယူမယ် E sharp ကိုမယူဘူးပေါ့နော်ဒီဘက် major set key မှာဆိုရင်တော့ E sharp ကိုတွားယူမှာဖြစ်တယ်ပေါ့နော်ကိုကတွက်ကြည့်လို့ရပါတယ်တွက်ကြည့်ပြီးတော့အင်စာကုထဲမှာထပ်ထားလို့ရပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ